YouTube မှာဝင်ငွေနဲ့ပတ်သက်ပြီးတော့ update တစ်ခုတက်လာတယ်ပေါ့နော်အဲ့ဒီ update နဲ့ပတ်သက်ပြီးတော့ကျွန်တော်ဒီနေ့ဗီဒီယိုမှာရှင်းပြပေးမှာပါငကိုကလေးကမြန်မာနိုင်ငံ YouTuber တွေကစင်ပသက်တဲ့နှမ်းဖြန်းသလိုပဲကြားတဲ့ income ကနည်းနေပါတယ်ဆိုမှပဲသူ update ကတော့အချိန်ကာလတစ်ခုတည်းတော့စောင့်ကြည့်ရမှာကောင်းပြီအဲ့ update ကဘာလဲဆိုတော့ကျွန်တော်အရင်ရှင်းပြလိုက်မယ်ပြီးတော့မှအချိန်ကာလကျွန်တော်တစ်လနှစ်လစောင့်ရမယ့်ကိစ္စကိုကျွန်တော်ပြီးရှင်းပြပေးမယ်ကျွန်တော်အခုပြထားတဲ့ message လေးကကျတော့တချို့ channel တွေထဲမှာ update ဖြစ်လာပြီပေါ့နော်တချို့ကတော့မရသေးဘူး channel မှာ update ဖြစ်တဲ့လူတွေနဲ့ update မဖြစ်တဲ့လူတွေကြားမှာကွာခြားချက်တော့ရှိတယ်အခုဒီရဲ့ update လေးကိုပဲကျွန်တော်ရင်ရှင်းပြပေးမယ် during upload turning as on now main preview post to skip or non-skip as may appear before or after your long form video ကောင်းပြီဒီရဲ့ detail ကိုကြည့်မယ်ဆိုကျွန်တော်တို့ဒီဘက်တော့မှာ land mode ကိုနှိပ်လိုက်မယ်နှိပ်ပြီးရင်သူကshort form လေးနဲ့စာလေးရေးပေးထားတယ်ပေါ့နော်အဲ့စာလေးကိုကျွန်တော် simple method နဲ့ရိုးရှင်းသွားကျွန်တော်ရှင်းပြပေးမယ်ကောင်းပြီကျွန်တော်အခုပြောမယ့်အပိုင်းကကျတော့ monetization ဖြစ်ပြီးသား channel တွေအတွက်ကိုပြောတာပါ monetization ဖြစ်ပြီးသား channel တွေမှာဆိုရင်ကျွန်တော်တို့ video တင်လိုက်တယ်အဲ့ video ပေါ်မှာကျွန်တော်တို့ကြော်ညာတင်မယ်ဆိုရင်ကျွန်တော်တို့ monetization on နဲ့ off လုပ်လို့ရတယ်ပေါ့နော် okay on လုပ်ပြီးဆိုရင်ကြော်ညာပြပေးမယ်အဲ့ဒီ on လုပ်ပြီးသားတာမှာကျွန်တော်တို့ဒီမှာ display as ဆိုတာသူက option မရှိဘူးပေါ့နော်သူကတခါလေးရွေးပြီးသားဒီမှာ option ရှိတဲ့ဟာတွေရှိတယ် skip a ပဲကြော်ညာကိုထည့်မှာလား non skip a ပဲကြော်ညာကိုထည့်မှာလားကျွန်တော်တို့ကတော့ပုံမှန်အဖြစ်လူတကာကတော့အကုန်လုံးထည့်တယ်ပေါ့နော်ကဲတချို့ကကျတော့သူတို့ channel ထဲမှာ non skip a ပဲထည့်မယ် skip a ပဲမထည့်ဘူးဆို click ဖိလိုက်လို့ရတယ်နှစ်ခုလုံးမထည့်ဘူး display as ပဲပြမယ်ဆိုရင်တော့ display as ကိုပဲထားလိုက်အဲ့လိုမျိုးကျွန်တော်တို့ရွေးချယ်လို့ရသေးတယ်ပေါ့နော်ဒါပေမဲ့အဲ့ notification လာပြီးသား channel တွေမှာကျတော့ဒီရွေးချယ်မှုမရှိတော့ဘယ်လိုဖြစ်သွားမလဲဆိုတော့ဒါမျိုးဖြစ်သွားမယ်သူကရွေးချယ်မှုမရှိတော့ဘူးမရှိတော့ဘဲနဲ့သူက on off ပဲပေးတာမယ်အဲ့ on လုပ်လိုက်ပြီဆိုရင်အောက်မှာ skip a ပဲ non skip a ပဲဒီပါရွေးလို့မရအောင်ရွေးမယ်ဆိုရင်သူက only 8 minute ကျော်မှရွေးလို့ရမယ်အခုကျွန်တော်ခုနပြတဲ့ video ဆိုရင်ဒီ channel မှာဆိုကျွန်တော်ဒီ video ထဲမှာဆိုရင်9 minute ကျော်ပဲရှိတယ်ပေါ့နော်ဒီမှာဆိုအခုရွေးလို့ရသေးတယ်ဒါဟုတ်တာနောက်ပိုင်းအနေနဲ့သူကရွေးခွင့်ပေးမှာမဟုတ်တော့သူကဘာပြောလဲဆိုတော့ဒီညာဘက်ထောက်မှာရှိတယ်ဟာလေးကိုကြည့်မယ်သူကဘာပြောလဲဆိုတော့ location မှာ motivate ADS တွေကွာသွားမယ်တချို့ကကြတော့ type of video ပေါ့နော် video ရဲ့ type ကို motivate ကွာသွားမယ်နောက်တစ်ခုကကြတော့ video ရဲ့ viewer ကို motivate ပြီးတော့ကြော်ညာကွာသွားမယ် viewer motivate သူက non skip ပေးပဲထည့်မလား skip ပေးပဲထည့်မလားသူ YouTube ကနေပဲရွေးချယ်မယ်ပေါ့နော်ကိုကရွေးချယ်လို့မရအောင် YouTube ကဘာပြောလဲဆိုတော့သူကပိုပြီးကောင်းတဲ့နည်းလမ်းကိုသူဥဆောင်ပြီးသွားမယ်ပေါ့အဲ့ဒီအနေထားကိုသူကအခုလုပ်နေတာခါတိုင်းဆိုကျွန်တော်တို့ကမျက်စိမိတ်ပြီးတော့ click ခောက်လိုက်တယ် S တွေရှိသမျှအကုန်လုံးကိုကျွန်တော်တို့ရွေးလိုက်တယ်ပေါ့နော်အခုကသူပေးမရွေးတော့ကိုအနေနဲ့ရွေးခွင့်ဘယ်မှာရှိမလဲဆိုတော့8 minute ကျော်တဲ့ video တွေထဲမှာကျတော့ကျွန်တော်တို့ကဘာကိုရွေးလို့ရလဲဆိုတော့ mid row S ကိုပဲရွေးလို့ရမယ် mid row တစ်ခုကတော့ကိုရွေးလို့ရမယ်ကျန်တဲ့ခါတော့ကျွန်တော်တို့ရွေးလို့မရအောင်အဲ့အတွက်ကြောင့်ကျွန်တော်တို့စဉ်းစားစရာရှိတာကကျတော့ကြော်ညာနဲွားတဲ့ပုံမှာဒီဝင်ငွေနဲွားမလားကြော်ညာသူပြမယ်ဆိုတော့သူကဘယ်လိုနည်းနဲ့ပြမလားကျွန်တော်တို့မှာ bumper ADS တွေပြီးတော့ non-skip a ပဲဆိုပိုပြီးပတ်စံရတယ်လေအဲ့ကြော်ညာတစ်ခါကြည့်မယ်ပြီးသွားပြီဆိုရင်သူ skip လုပ်လို့မရနောက်တစ်ခေါက်တစ်ကနေပြန်စပြီးသူပြမယ်ဆိုရင်နောက်ခေါက်ပြီးတော့မှသူ skip လုပ်လို့ရမှာပေါ့နော် skip a ပဲကျတော့ကျွန်တော်တို့ကြည့်တယ်တကယ်ဆိုတော့ကြော်ညာ10 scan နေသွားဆို3 scan ကျော်တာနဲ့ကျွန်တော်တို့ skip လုပ်လို့ရတယ်ပေါ့နော်အဲ့ option တွေရှိတယ်ဆိုကိုကရွေးချယ်ပြီးထည့်တဲ့အချိန်မှာကိုတော့ option ပို့ပြီးကောင်းတယ်ပေါ့အဲ့မဲ့သူကိုယ်တိုင်သူ suggestion ပေးပြီးသူရွေးပြီးမှ type 3ခုမှာရွေးမယ် viewer သင်ရဲ့ video မှာကြည့်တဲ့ viewer ရဲ့သင် channel ဝင်တဲ့ income ပေါ်မှာကြည့်ပြီးတော့သူရွေးပေးမယ်သင်ရဲ့ video type ပေါ်မှာကြည့်ပြီးတော့သူကရွေးချယ်ပြီးတော့နိုင်ငံပေါ်မှာလည်းမူတည်တယ်ပေါ့နော်ဘယ် location ပေါ်မှာဘယ်နိုင်ငံပေါ်မှာတင်ထားတဲ့ video လဲဘယ် language ကကြည့်တာအဲ့ပေါ်မှာမူတည်ပြီးတော့ကြော်ညာတွေရွေးပေးမယ်ဆိုတော့ကျွန်တော်တို့အနေနဲ့ income ကိုတော့ပြောင်းလာလားပို့ပြီးတော့ကောင်းလာမလားပို့ပြီးနည်းသွားမလားတော့စောင့်ကြည့်ရမယ်ဒါပေမဲ့သူကဘာပြောတာလဲဆိုတော့သူက improve creator revenue ကျွန်တော်တို့လို content creator တွေတက်ကို income တွေပို့လာမယ်ဆိုပြီးတော့သူပြောထားတယ်ပေါ့နော်သူပြောတဲ့အတိုင်းဖြစ်လာမလားတော့ကျွန်တော်တို့စောင့်ကြည့်ရမယ် maybe တစ်လကြာရင်ကြာမယ်3လကြာရင်ကြာမယ်အဖြစ်တစ်ခုတော့ထွက်မှာပဲကောင်းပြီမိတ်ဆွေတို့ကျွန်တော် channel လေးကတော့ YouTube နဲ့ပတ်သက်တဲ့ term and condition တွေကိုစဉ်းစားပြတင်ဆက်ပေးမှာဖြစ်တာကြောင့် update သတင်းတွေကိုတင်ဆက်ပေးမှာလည်းဖြစ်တဲ့အတွက်ကြောင့် channel လေးကို subscribe လုပ်ပေးတာပါပြီးမှရှိတဲ့ bell button လေးကိုလည်းပုံပေးတာပါကျေးဇူးတင်ပါတယ်